PST အသင်းနေပြသောမတ်စ်တူဟယ်ကအသင်းရဲ့အဓိကတိုက်စစ်မှု2ဦးဖြစ်တဲ့ဘာဘိနဲ့နေမာရိုရဲ့ဆက်ဆံရေးက PSG အတွက်အဓိကတော့ချက်ဖြစ်တယ်လို့ဆိုခဲ့ပါဗျ။ PSG အသင်းရဲ့အဓိကတိုက်စစ်မှု2ဦးဖြစ်တဲ့ဘာဘိနဲ့နေမာရိုဟာလက်ရှိကမ္ဘာပြောင်းရွှေ့ကြီးအများဆုံးကစားသမားတွေအဖြစ်ရှိနေကြပြီးပြီးခဲ့တဲ့နှစ်ရာသီအတွင်း PSG အသင်းအတွက်အဓိကဂိုးသွင်းရှင်တွေဖြစ်ခဲ့ကြပါဗျ။တောက်ကြနေကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတူဟယ်ကဘာဘိနဲ့နေမာရိုရဲ့ဆက်ဆံရေးကအသင်းအတွက်အရေးပါဆုံးနေရာမှာရှိနေတယ်လို့မှတ်ချက်ပေးခဲ့ပါတယ်။တူဟယ်ကသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကအသင်းအတွက်အရေးပါတဲ့နေရာမှာရှိပါတယ်။သူတို့ကအသင်းအတွက်အခွင့်အလမ်းများကြီးယူဆောင်ပေးနိုင်တယ်။ဘာဘိကရေသတပတ်အနည်းငယ်လောက်ထင်ရရခဲ့တယ်။မနက်ဖြန်ပွဲမှာဘာဘိကတိုက်စစ်မှုအီဂါဒီနဲ့တွဲပြီးပွဲထွက်လာနိုင်ပါတယ်။ဒါပေမဲ့သူ့အနေနဲ့မိနစ်60လုံးကစားနိုင်ဖို့တော့မရှိသေးဘူးလို့ဆိုခဲ့ပါတယ်။ PSG အသင်းဟာဗိုလ်တပ်ဖူးနေကရန်စ်အသင်းကိုနှက်ကိုကိုမရှိနဲ့အရေးနှိမ်ခဲ့ပြီးအဲ့ဒီရှုံးပွဲကလီဂူးပြိုင်ပွဲ2018ခုနှစ်မေလနောက်ပိုင်း PSG အသင်းအတွက်ပထမဆုံးအင်ဂွင်းရှုံးပွဲဖြစ်ခဲ့ပါတယ်။တူဟယ်ကတော့ Rennes နဲ့ရှုံးပွဲကနေနိုးထပြီးစနေနေ့မှာကစားမဲ့ Bordeaux နဲ့ပွဲမှာအကောင်းဆုံးရှင်ပိုင်ကစားသွားမယ်လို့ဆိုခဲ့ပါတယ်။